ဒေါ်ဆန်းစုကြည်ဟာသူမရဲ့68နှစ်ပြည့်မွေးနေ့ပွဲကိုအင်္ဂလန်နိုင်ငံအောက်စ်ဖို့မြို့မှာကျင်းပခဲ့ပြီးအောက်စ်ဖို့တက္ကသိုလ်ကပညာသင်ပတ်ငယ်သင်ငယ်ချင်းတွေမိသားစုဝင်တွေနဲ့ညနေ20ကျော်ကြာမတွေ့ရတဲ့မိတ်ဆွေတွေကိုပြန်လည်တွေ့ဆုံခွင့်ရခဲ့တာဖြစ်ပါတယ်Oh, it's a great pleasure. ဒေါ်ဆန်းစုကြည်အတွက်24နှစ်တာကာလအတွင်းအခုလိုမျိုးမိသားစုဝင်တွေနဲ့မွေးနေ့ပွဲကျင်းပခွင့်ရတာဟာပထမဆုံးအကြိမ်ဖြစ်ပါတယ်ဆောင်လာစကိုရဲ့နေမှာအာယာလန်နိုင်ငံကနေအင်္ဂလန်နိုင်ငံကိုရောက်ရှိလာခဲ့တဲ့ဒေါ်ဆန်းစုကြည်ကိုအဲ့ဒီမှာရောက်ရှိနေတဲ့မြန်မာတွေကဒေါ်ဆန်းစုကြည်တဲခိုရာဟိုတယ်ရှိမှာဆောင်ဆိုင်ပြီးမွေးနေ့အမှတ်တရစကားပြောကြားခဲ့ကြပါတယ်အဲဒီနောက်တော့ဆန်းစုကြည်ဟာဇွန်လ19ရက်နေ့မနက်10:00ကလန်ဒန်မှာရှိတဲ့မြန်မာတိုင်းရင်းသားတွေနဲ့သူမတဲခိုရာကိုရင်သီယန်ဟိုတယ်မှာ15မိနစ်ကြာတွေ့ဆုံစကားပြောခဲ့ပါတယ်ကိနေပါစေကိနေပါစေသာသာအရာသာသာအောင်မြင်ချမ်းသာပါစေအောင်မြင်ချမ်းသာပါစေသာသာတို့ကတို့ကတို့ကဒုတိယသတင်းရဇွန်လ20ရက်နေ့မှာတော့ဒေါ်ဆန်းစုကြည်ပညာသင်ကြားခဲ့ရအောက်စ်ဖို့တက္ကသိုလ်ကဒေါ်ဆန်းစုကြည်ကိုဂုံနုဆောင်ဒေါက်တာဘွဲ့ချင်းမြင့်သွားမှာဖြစ်တယ်လို့သိရှိရပြီးဇွန်လ28ရက်နေ့ထိအင်္ဂလန်နိုင်ငံမှာရှိနေမှာဖြစ်တဲ့ဒေါ်ဆန်းစုကြည်ဟာဝန်ကြီးချုပ်ဒေးဗစ်ကင်မရွန်အရှိမင်းသားချားစ်တို့နဲ့လည်းတွေ့ဆုံမှာဖြစ်တယ်လို့သတင်းတွေအရသိရှိရပါတယ်ရှင်